2020 အထူးရွေးကောက်ပွဲကျင်းပဖို့ရပ်ပိုင်းတာလိုပါတော့တယ် နိုင်ငံရေးပါတီတွေလည်းပြိုင်ဆိုင်မဲဆွဲနေကြပါပြီ နိုင်ငံရေးပါတီတည်တခုဖြစ်တဲ့ပြည်သူ့ရှေ့ဆောင်ပါတီကတော့ 2020 ရွေးကောက်ပွဲကိုအစပြိုးတဲ့ကာလဖြစ်တာတတ်မှတ်ပြီးဒေါန်ဆန်းစုကြည်အလွန်ရွေးကောက်ပွဲတွေကိုပြတ်မှတ်ထားတယ်လို့ပါတီခေါင်းဆောင်တွေကပြောထားကြပါတယ် နေကေအေရှာရီဗျူးသတင်းဌာနနဲ့အောက်တိုဘာ16ရက်ကပြုတ်လုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာတော့ NLD ပါတီကအသက် 85 နှစ်အရွယ်ဒေါန်ဆန်းစုကြည်ပေါ်အလွန်မှီခိုတဲ့ပုဂ္ဂိုလ်ရေးခြေပြုပါတီဖြစ်တယ် 2025 မှာသူကအသက် 80 ပြည့်ပါမယ် အဲ့ဒီအချိန်မှာ NLD ပါတီကအခုလောက်မဟုတ်တော့ဘူးသူ့အလွန်မှာအကူးပြောင်းကာလရှိတယ်လို့ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ကဖြေကြားထားပါတယ်လာမယ့်9နှစ်အတွင်းမြန်မာနိုင်ငံရေးအခင်းကျင်းဟာလည်းတိသာထင်ရှားစွာပြောင်းလဲလာမယ်လို့သူကဖြေကြားထားတာတွေ့ပါတယ် ဒေါ်သက်သက်ခိုင်လိုပဲ NLD ပါတီဘော်လူထုတ်ခံမှုကြာဆင်းသွားမယ်လို့ဆိုပါတယ်အဲဒီဥပဒေအရပေါ်ကိုပဲဒါအားကိုးပြတဲ့ပါတီဖြစ်တယ်အဲဒီလူပါဒပါညာကအဲဒါအဓိကပုံဘူးဒါလူပြောက်ရဲ့ကြောက်ကြမှုကိုပဲအားကိုးနေရတဲ့ပါတီဖြစ်တဲ့အတွက်ဒီပါတီကခဏတခြားကျန်တဲ့ကျွန်တော်တို့တင်တဲ့ဟိုလူ့ကဒီမိုကရေစီဖွဲ့ချုပ်ကဒီပုံစံတိုင်းသာတက်ပြီးတော့နောက်ထပ်တက်ပြီးတော့သွားမယ်ဆိုလို့ရှိရင်တော့ ပြည်သူ့ရှေ့ဆောင်ပါတီအနေနဲ့2020ရွေးကောက်ပွဲရလကရေးမကြည့်ပဲ2025နဲ့2030ရွေးကောက်ပွဲတွေကြအင်တိုက်အားတိုက်ရှင်ပြိုင်နိုင်မှုပြတ်မှတ်ထားနေတယ်လို့ဦးကျော်စရာကဆိုပါတယ်80ရှစ်မျိုးဆက်ចောင်းသားကောင်းဆောင်တချို့နဲ့စတင်ဖွဲ့စည်းခဲ့တဲ့ပြည်သူ့ပါတီကဥက္ကူကြီးကတော့2020ရွေးကောက်ပွဲဟာပါတီအမှတ်အသားနဲ့တစ်စိတ်ကိုပြည်သူ့ကြားမှာကြဲကြဲပြန့်ပြန့်တည်လာဖို့အနေအဆုံရှိမှ
ြက်ပြန်ပြန်တိလာအောင်ဒါကတော့အနေဆုံးညီမှန်းချက်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ရွေးကောက်ခံလိုက်ရတဲ့ကိုယ်စားလှယ်တွေဟာတက်ဆိုင်ရာလွှတ်တော်တွေကနေတဆင့်အစိုးရတွေကိုဥပဒေနဲ့အညီစီစစ်ထိန်းကျောင်းတဲ့ကိစ္စကိုတော့ကျွန်တော်တို့ကထိတိယောဆောင်ရွက်သွားမှာရန်ကုန်နိုင်ငံရေးသိပ္ပံကျောင်းမှဥက္ကဋ္ဌဦးမြတ်သူကတော့2020ရွေးကောက်ပွဲနဲ့နိုင်ငံရေးပါတီအသစ်တွေကိုခုလိုသုံးသပ်ပါတယ်လက်ရှိနေတာဒီ red campaign တွေပါတယ်ကြည့်ကြည့်လိုက်တာเนาะဒီရန်ကုန်နဲ့ဒီပြည်သူပါပေါ့ဒီပမာအများစုနေထိုင်တဲ့နေရာတွေကိုကြည့်လိုက်မှဆိုလို့ရှိရင် family party ရဲ့အားကောင်းမှုကိုတွေ့ရမှာပါအဲ့တော့ PP တို့ PPP တို့ကတော့ဟိုကျွန်တော်ခင်ပါတယ်တော်တော်ကြီးကိုခက်ခက်ခဲခဲကိုရင်ဆိုင်ရမှာပါเนาะဒီပြည်နေရာတနေရာလောက်နိုင်မှုတော့မှတော်တော်ကြီးကိုသူတို့ကြိုးစားအထောက်အမယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဒါပေမဲ့အဲ့ဒါကဦးနာပြောခဲ့တဲ့တိုင်းသားပူပေါင်းပါတီတွေနဲ့တော့မတူဘူးခင်ဗျတို့ပဲမယ်လေဒေါ်ဆန်းစုကြည်ရဲ့ကြော်ကြားမှုနဲ့ပုဂ္ဂိုလ်ရေးဩဇာကြီးမားမှုကိုရှင်ပြိုင်နိုင်တဲ့နိုင်ငံရေးသမားမရှိတဲ့အတွက်သူမပါတော့မဲ့အချိန်မှာတော့ NLD ပါတီအားပြော့သွားမှတေချာတယ်လို့သူကဆက်ပြောပါတယ် NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်က NLD ပါတီဟာလူပုဂ္ဂိုလ်ကိုအခြေပြုဖွဲ့စည်းထားတဲ့နိုင်ငံရေးပါတီတစ်ခုမဟုတ်ဘဲပါတီစင်းမြင့်နေတဲ့လှုပ်ထုံးလုံနည်းတွေကသာအခရာဖြစ်တယ်လို့ပြောပါတယ်အဲ့ကျွန်တော်တို့ကလူမျိုးကြီးတာရှိပြီးတော့在他说吧我们今天又看到他其实是越以前的时间对所以我们有卡片的所以我们发起马上啊可能发起新的时间的冲动就是啊可以啊吧来去年然后我跟他他当我们云南那里去要那个流通的那个时间时间的时间快就不必到那里啊今天就要报告到了多多的看见比如线上巴黎哈2020ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်း230ကျော်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့ဥက္ကုကိုကြီးရဲ့ပြည်သူ့ပါတီကတော့ကိုယ်စားလှယ်လောင်း150ကျော်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ